ခုရပိုင်ထိုင်းနိုင်ငံကနေမြန်မာနိုင်ငံကိုပြန်လာသူတွေအများအပြားရှိနေပါတယ်။ပြီးခဲ့တဲ့မလ23ရက်နေ့ကဆိုပဲခူးတိုင်းတွင်းကိုတရက်ထဲလူ1000ဝန်းကျင်လောက်ပြန်ဝင်လာကြတယ်လို့ဒီနေ့လဲ expert ကတည်းကလူအယောက်40လောက်ထပ်မံပြန်ဝင်လာကြတဲ့အတွက်မြို့နယ်ထွေအုပ်မြို့နယ်ရဲတပ်ဖွဲ့မှူးတို့နဲ့အတူကျန်းမာရေးဌာနတာဝန်ရှိသူတွေပူးပေါင်းတားဆီးပြီးသူတို့ကိုပဲခူးမြို့အဝင်တက်ကလေးကျေးရွာကအလဲတန်းကျောင်းတစ်ခုမှာကျန်းမာရေးစောင့်ကြည့်မှုတွေပြုလုပ်ထားပါတယ်။အခုပြန်လာတဲ့အထက်မှာပဲခူးတိုင်းဦးနဲ့ကျောက်တကားမြို့နယ်အပါအဝင်မြို့နယ်17မြို့နယ်ကသူတွေဖြစ်ပါတယ်။ပဲခူးမြို့နယ်ကသူတွေကိုတော့အဲ့ဒီစာတဲ့ကြောင့်မှ14ရက်စောင့်ကြည့်သွားမှာဖြစ်ပြီးကြံမြို့နယ်ကသူတွေကိုတော့သူတို့မြို့နယ်တာဝန်ရှိသူတွေထံကိုလွှဲပြောင်းပေးအပ်လိုက်မှာဖြစ်တယ်လို့ဆိုပါတယ်။မြို့မြို့နယ်က9ရက်ကိုတော့သူတို့အဲ့မှာဟိုပါပေါ့14ရက်စောင့်ကြည့်မယ်နော်14ရက်စောင့်ကြည့်မယ်။ကြံတဲ့မြို့နယ်တွေကတော့သူတို့ရဲ့အစီအစဉ်နဲ့သူတို့မြို့နယ်ကနေသူတို့ဟိုလာပြီးတော့မနှက်ပြန်မှာခေါ်မယ်ပေါ့။ဒီနေ့ကတော့သူတို့ဒီမှာပဲဒီအဲ့ဒီကလိတက်ကလေးကြောင်းမှာပဲထားဖို့စီစဉ်ထားပါတယ်။ပရာဟိတအဖွဲ့တွေလည်းပူးပေါင်းတဲ့အတွက်ကြောင့်သူတို့စားဖို့တောက်ဖို့နေဖို့ထိုင်ဖို့အိပ်ဖို့နော်ဟိုပါပေါ့တင်သာအစကျွန်တော်တို့စီစဉ်ဖို့ခုနစီဝေးဆုံးဖြတ်ချက်ရအောင်နော်ခုအကုန်လုံးလဲထောက်ပံ့ပေးနေကြပါပြီတွားနေကြပါပါနော်အခုပြန်လာသူတွေကတော့ passport ကိစ္စအပါအဝင်အကြောင်းမျိုးတို့ကြောင့်ထိုင်းနိုင်ငံကနေပြန်လာကြတာပါအဲ့ဒီလိုပြန်လာတဲ့လမ်းတစ်လျှောက်မှာရနောက်မှာလဲကျမ်းမာရေးအစစ်အစေးခံခဲ့ရတယ်လို့မဲဆောက်မှာလဲတစ်ခါအစစ်အစေးခံခဲ့ရသေးတယ်လို့ဆိုပါတယ်သူတို့အနေနဲ့အဓိကတောက်ဆိုချင်တာကအခုပြန်လာတဲ့သူတွေထဲမှာရောဂါပိုးတွေ့ရင်တွေ့တဲ့သူကိုခေါ်ထားပြီးကျန်တဲ့သူတွေကိုပြန်ခွင့်ပေးဖို့ကိုလိုလားနေကြပါတယ်။ကျန်မာရေးရှိလို့တွေ့ရှိတဲ့ပိုးတွေ့ရှိတဲ့လူကိုတန်ဖိုးရှိတဲ့လူကိုခေါ်တာပြပါရတယ်။အခုကျွန်တော်မှကျန်မာရေးရှိတယ်အခက်ခဲရှိတဲ့ဟိုတန်ပိုးရှိတဲ့သူကျွန်တော်ကိုခေါ်တာအကိစ္စမရှိဘူးရတယ်။ဒါတို့နောက်ပိုင်းမှာလည်းဒီမှာခလေးလေးတွေခလေးမေးတွေလည်းပါတယ်နော်။ကလေးမေးလေးပါတယ်သူတို့ကလေးလေးနဲ့သူတို့ကတူထောက်တာမျိုးပြန်ကြတယ်ဒါလို့သူတို့မှလည်းဒီကျမရေးအခြေအနေရှိတယ်ဗါလေပိုးရှိတယ်ဆိုလို့ရှိရင်သူတို့လည်းခေါ်လာလို့ရတယ်အဲဆိုကျမရေးမရှိတဲ့လူတွေကိုဘယ်လိုလဲသူတို့ထားနေလို့သူတို့ပြန်ခွင့်ပေးပါလို့ကျွန်တော်ဒါပဲတောင်းဆိုချင်တယ်အခုပြန်လာတဲ့အယောက်40ထဲမှာဒိုက်ဥပက22နှစ်အရွယ်အမျိုးသမီးတူကတော့အနေငယ်ဖြားနေတဲ့အတွက်သူ့ကိုတိတက်ခွဲပြီးကုသပေးနေတယ်လို့အခုရပိုင်းဘကုတ်မျိုးအတွင်းကနိုင်ငံခြားပြန်တွေကိုလည်းကျမရေးဌာနကနေလိုက်လံစစ်ဆေးမှုတွေပြုလုပ်ပေးနေပါတယ်ကျွန်တော်အောင်ဆုံးမှုပါ